Hello မင်္ဂလာပါထမင်းစားမယ်အမခလေးလေးနဲ့လာချစ်ဒီပလားဒီပလားဒီမစားမယ်နော်ပကံကြီးကြီးတယ်အဲ့တော့ဒီနေ့ရှေ့ဒီဘက်တို့ချစ်တယ်တို့ထမင်းစားမယ်နော်တဲတို့ကိုဒီမလေးခေါ်သမီးနဲ့ဖုန်းပြောကြမှာဆိုလားဒီဘက်လားဒီဟုတ်လားလို့အေးနဲ့မစားတော့နဲ့ငါပြီးရှေ့မယ်နော်ငါပြီးရှေ့ဖရတယ်စားမယ်နော်ပကံနည်းနည်းကြီးတာနဲ့ပဲစားအားလုံးထမင်းစားကြမယ်စားတော့မင်းထမင်းစားပါလားငါမိဖို့နော်ငါမိဖို့နော်ငါတွေအများကြီးဖုတ်တာလည်းငါမိဖို့နော်ငါမိဖို့ဒါပဲညိုဒါကနဖို့ဒါဟိုတို့လေးတွေမေ့ရခါနေဒါတော့ငါဟင်ပေါ့ထမင်းစားမယ်နော်ဘောလုံးထမင်းစားကြမယ်ဗျမင်္ဂလာပါထမင်းစားကြမယ်သမီးတို့ပါကျေးဇူးပဲဟောဘိုက်စားတယ်ဘိုက်ရန်စားနေပြီဘိုက်ရန်စားနေတယ်ဒီမှာငါပြီးနေတို့နေပဲရန်ကြိုက်တယ်ဗျာစားမယ်လေစားမှာပေါ့အားလုံးကျွန်တော်တို့သမီးတို့လူစားမယ်နော်ကျွန်တော်လည်းထင်သိကြပါမယ်နော်ကျွန်တော်တို့အဲ့လိုပဲစားတတ်ကြပါကြီးငါကြောင့်မွေးငါမိကုန်းနဲ့ငါပြီးရနေရတာအပိုင်းရှယ်ပဲကနဘောနဲ့တူမှာနော်ကနဘောကျမကြီးကောင်းတယ်ဗျကနဘောနဲ့တူပါငါတို့ကောင်းဟဲ့မလားမအဲ့ဒါဝယ်တော့ဟဲ့မလို့ဒါပါလေဘယ်ရကြဟင်းညမလဲဟိုကင်းမုံညမေ့နေတာလားကျွန်တော်အားပေးတဲ့ဖန်တယောက်စီတိုင်းကျေးဇူးတင်နော်ကျွန်တော်လည်းစားပေးပါအောင်ညာခုရဒီလုပ်ငန်းနဲ့မလုပ်သေးလားဆိုပြောတဲ့လူတွေရှိပါတယ်ဒါမရှိသေးလို့နော်လို့ချင်ပါဗျကျမရမြန်မာကောင်းမကောင်းတော့လောက်ကြမလုံးနိုင်ဘူးဟုတ်လားငါမိပုတ်လေးနဲ့ကောင်းတယ်စားလို့ကျမကြီးမကောင်းတဲ့လူတွေလေတချို့လေကျွန်တော်စားတယ်လည်းမစားနိုင်ကြပါဘူးဗျာတကယ်ကျမကြီးမကောင်းတော့လည်းဘယ်တော့မှမရောစားပြကျမကြီးမကောင်းတဲ့ဟိုမစားနိုင်ကြဘူးအဲကြတော့ထူးပြီးလေးကျမကြီးလေးပြစားကြပါနော်ဆေးလေးပါလေးတောက်ပေါ့ဆရာဝန်ညွှန်ကြားတဲ့အတိုင်းတော့ခမင်းဆိုင်ငပိနဲ့တို့အရင်ကောင်းတာငါကြိုက်တယ်ဟုတ်ကျွန်တော်ငပိမှာတဲ့လူတွေလေငပိမှာတဲ့လူတွေကဒလာဘာကြီးအစင်မပြေလို့ကျွန်တော်လည်းအားနာလို့မဖို့သေးဘူးနော်ဒလာဘာကြီးကအခါလေးငါ6ရက်အဲ့လောက်9ရက်လောက်ကြာတယ်စားခြင်းတဲ့လူကခုချက်ချင်းစားခြင်းတယ်ဆိုတော့တိတ်ဆင်ပြီးတော့ကျွန်တော်အားနာလို့မဖို့သေးဘူးဗျပဲညို့ကလည်းကောင်းတယ်နော်အတို့ရ
ဒါပါလို့လေစစ်သားလေးမဘာတော့မဟုတ်လားအမှန်မြင်ဒီအောက်ကပါရဲ့အဲ့ကငါကြီးလေအပါလုံးပတ်ထားတာအဘူဒူလေးလာခါကနေဘောနော်ကနေဘောကောင်းတယ်မကျွန်တော်စီးလည်းကောင်းတယ်ကြောက်ကက်လည်းကောင်းတယ်ဖွင့်ထားတာအဘူဒူလေးလာခါမယ်ဒီလေးလာခါနောက်ရောက်ကောင်းဘယ်ကောင်းကျွန်တော်တရားတွေလာပြီးစားကြကြတာကျွန်တော်ကအဲ့လိုလေလာစားကြိုးရမှာဒီမဲ့ကျွန်တော်လာခဲ့မှာရိုးကောင်းမကောင်းတဲ့ထမင်းစားနေကျွန်တော်ပြောလိုက်ကျွန်တော်လာစားလို့ကိုကြောညာကားလည်းမလို့ဘာမလို့ထမင်းစားရုံလို့လေဖွင့်ထားလိုက်ရင်ငါရုပ်ဖွင့်ထားရကျွန်တော်လာစားတော့ငပီးကောင်းမရမှာငပီးမကောင်းတော့လေးပေါ့ဒီရဖားမောစားမှာကိုလို့အောက်ကဟာလေးမင်းအများကြီးပဲအောက်ကဟာလေးကိုခါဟိုဘယ်မှာမပေါင်းတာလို့ဟာပြောပြမကဟာဒီတော့ရပါပြီဟိုကကျွန်တော်နဲ့စားခြင်းမဲ့ဆိုရင်ကျွန်တော်ဖိတ်လဲကျွန်တော်လာခိုင်းပါကျွန်တော်ဒီမှာစားခြင်းနဲ့ဆိုရင်လာခဲ့ကြတကယ်ခေါ်တော့လည်းမလာကြဘူးကျွန်တော်ဖိတ်ကျွေးမဲ့ဆိုကျွန်တော်လာမယ်မမဟာလေလေဝကြည့်ကျုပ်ဒီမှာခလို့ကျွေးမှာခရရမကျွေးမရရင်းလို့ရငါပြောလည်းငပီးနေကျွန်တော်အရင်ကြိုက်ရဒါမြန်မာသာသာပဲလေတော့ကောင်းရိုးပါရကျွန်တော်အရင်ကြိုက်ရရိုးရိုးခါရတဲ့မညောတိတ်လို့ရတဲ့ချစ်တယ်လို့လားအကုန်လုံးချစ်တယ်အောင်လုံးချစ်မကောင်းရင်ချစ်မကောင်းချစ်တယ်ဒီကျွန်တော်ပထမကြီးလောက်ကိုနားလိုက်ပါရင်နော်ငါအဲ့လိုတော့မလုပ်တော့ပါဘူးအားရတော့ကျွန်တော်အဲ့လောက်ရပေးရကျွန်တော်အကောင်းမမြင်တဲ့အပြင်ကျွန်တော်မကောင်းတဲ့အချိန်ညရင်လည်းကျွန်တော်သင်မဲလူတော့မရှိအဲကြောင့်ကျွန်တော်နားလိုက်ပါကြီးအဲ့လိုအဲကြောင့်ကျွန်တော်မကောင်းလို့သင်မဲလို့ပြောရတာမဟုတ်ပါဘူးအဲ့လောက်ကနည်းနည်းကိုကစဉ်းစားထားလို့ပြတာကျွန်တော်ကိုဘောဟို
တကယ်လို့ဗီဒီယိုဖိုင်လေးတစ်ခုတင်လိုက်လို့တစ်ဖက်တိုင်ရင်တော့ကျင်တဲ့လူတွေရှိတယ်လို့ကိုကတော့စေတနာနဲ့အမှန်ကန်လုပ်ပြတာပါနော်အဲ့လိုကိုမလုပ်တော့ပါဘူးကျွန်တော်သမင်းစားမလားသမင်းစားပြပါမယ်နော်ကျွန်တော်ချစ်တဲ့ညီကောင်မတော်တွေအကုန်လုံးအဲ့ကျွန်တော်အားပေးပြနော်အေးပါနောက်ပြီးတော့ဆက်လို့ခံနေကောင်းလားဆက်လား Hello. ကျွန်တော်ကဧက900ရှိတယ်လို့ပြောတာသေးတယ်ကျွန်တော်ကလည်းဟိုကျွန်တော်ပြောပြတာနော်ကျွန်တော်ဘာမှမရှိပါဘူးကျွန်တော်ကဒီလိုပဲတယောက်တည်းပဲကျွန်တော်သမီးလေးတစ်ခါလေးရုံးငယ်လေးနေတွေရက်တွေအဲ့လိုရှိပါနော်ဟိုတယောက်တည်းဆိုပေမဲ့မိသားစုဒါစုတော့တောင်းခွဲနဲ့စားလို့မရဘူးဗျโอเคကူကလာနော်အဲ့လိုလေးပါအဲ့နားလဲကြပါတယ်မြန်မာပြည်ပြည်သားအကုန်လုံးအဲ့လိုကျမချမ်းသာအဆင်ပြေကြပါစေနော်အဲ့လိုအောင်မြင်ပါစေကောင်းတယ်ငသိဦးလေးအပနော်လေးညောင်းကောင်းတယ်တော့တဲ့အလုပ်သွားပြတဲ့နေ့ကျရင်တော့တော့ထဲမှာသဘာဝကြကြရှယ်စားပြမယ်နော်ကျွန်တော်အားပေးပြီးတော့ဟိုးနော်ရှယ်ရတဲ့ညီကောင်တော့အကုန်လုံးချစ်ပါတယ်ဗျာနော်ရှင်းမဖက်တာလေ Play. ကျွန်တော်ကတော့တားကြိုက်တယ်ကျွန်တော်အဲ့လိုအတို့တွေကြိုက်လို့လေကျမ်းမာနေတာဟိုလေးရတဲ့ပဲချိန်ဒီမလို့မသိလူကတော့ဒီမဲ့မျိုးတွေ Yung abi. အဲ့ကမထားနဲ့ယူနီ Ingat ba? Ang nga pumili yan. Huwag kumili mo din yan. Kumili ka wala.